ဒီလေးကိုညံနေကရှင်းထားရသဘောပါဟောဒါဖြင့်နားထောင်တဲ့ပုဂ္ဂိုလ်ရှိကြလို့ရှင်းရင်ကိုယ်ပရိသတ်သမုပ္ပါယ်ရွက်ကလေးကိုပြပြီးကလာအိမ်လူအိမ်သားနဲ့ကွာအိမ်ကြီးမိတ်ဆွေတင်းကလေးနားထောင်လို့တဲ့ပုဂ္ဂိုလ်များဖြင့်ဘွာကိုပြုတ်ကိုရရမဟုတ်ဘူးဝိဇ္ဇာသင်္ခါရကြောင့်တကယ်ဝိညာဉ်သာရဏဖတ်တာဝေဒနာပေါ်လာတာဆင်းစစ်တော်ရေးအကြောင်းကြောင့်ဖြစ်တဲ့အကျိုးပါကွာ